မြန်မာနိုင်ငံသူနိုင်ငံသားပေါင်း BND အသွေးသွင်းကခင်ဝေးပြီးကိုယ်စိတ်နှပါလုံးချုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျွန်မရိန်းမ။ဒီနေ့ဇူလိုင်16ရက်တောက်ကြနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ89နှစ်မြောက်အာဇာနည်နေ့အခမ်းအနားသို့သဝင်လွှာပေးပို့လိုက်တဲ့သတင်းကြာကာလဒေသမြရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးပြုလုပ်ခဲ့တဲ့တဲ့ KPICT က89နှစ်မြောက်အာဇာနည်ရဲ့အခမ်းအနားသို့တဝန်လွှာပေးပို့ခဲ့တဲ့တဲ့ရေဦးမြို့မှာအကြမ်းဖက်စစ်ကောင်စီတပ်သားတွေတပ်ဆွဲထားတဲ့နေရာကိုရော့ကက်တွေနဲ့တိုက်ခိုက်ခဲ့တဲ့တဲ့တဆယ်မြို့မှာအာဇာနည်နေ့အထိမ်းမှစွန့်ကပ်အလှူနဲ့တော်လှန်ရေးကာလအတွင်းကြာဆုံးရဲဘော်မိသားစုတွေကိုထောက်ပံ့ငွေပေးအပ်ခဲ့တဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လှန်ရေးဆန္ဒပြလူထုသပိတ်တွေနေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးမယ့်သတင်းကတော့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီက89နှစ်မြောက်အာဇာနည်နေ့အခမ်းအနားသို့သဝင်လွှာပေးပို့လိုက်တဲ့သတင်းဖြစ်ပါတယ်။ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကဒီနေ့ကြာရောက်တဲ့89နှစ်မြောက်အာဇာနည်နေ့အခမ်းအနားသို့သဝင်လွှာပေးပို့ခဲ့ပါတယ်။သဝင်လွှာထဲမှာယနေ့89နှစ်မြောက်အာဇာနည်နေ့မှာအာဇာနည်အမျိုးသားကောင်းဆောင်ကြီးများ KSSS တရားမျှတမှုအတွက်အသက်ပေးဆက်တိုက်ပွဲဝင်လျက်ကြာဆုံးခဲ့ကြရသောအာဇာနည်သူရဲကောင်းများနဲ့လက်ရှိနှွေးဦးတော်လှန်ရေးမှာတခဲနဲ့ပါဝင်ပူပေါင်းဆောင်ရွက်နေကြတဲ့ပြည်သူလူထုအပေါင်းအားဂုဏ်ယူလေးစားစွာဖြင့်ပေးပို့လိုက်တယ်လို့ဖော်ပြထားပါတယ်ဒါအပြင်မိမိတို့အားလုံးကစူးစီးမှုညှဉ်းပန်းမှုအင်အားများခိုင်မာစွာတည်ဆောက်လျက်နှွေးဦးတော်လှန်ရေးအောင်မြင်မှုများအားအစစ်စစ်ဖော်ဆောင်လျက်ရှိရာဒီမိုကရေစီစံနှုန်းများပြည့်ဝတဲ့အနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကြီးအားမဝေးသောကာလမှာကြိုးစားတည်ထောင်နိုင်မှာကိုအကျွမ်းမဲ့ယုံကြည်တယ်ဆိုရနဲ့ CRPH အနေနဲ့ပြည်သူတွေရဲ့အကျိုးအတွက်အနာရှင်စနစ်ဆိုအားအပိသက်အမြင့်ဖြတ်နိုင်ရေးမှာတော်လှန်ရေးအင်အားစုတွေအသီးသီးနဲ့ဆက်လက်ပူးပေါင်းပြီးချိတ်ဆက်လှုံ့ဆော်သွားမှာဖြစ်တယ်လို့လည်းလေးနဲ့ကရီပြူတစ္ဆာပြူတယ်လို့ဖော်ပြထားပါတယ်ဆလပီတင်ဆက်ပေးသွားမှာကတော့ဂျာကာလာတည်ထံတော်ပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးပြုလုပ်ခဲ့တဲ့သတင်းဖြစ်ပါတယ်အမျိုးသားညွတ်ရေးအစိုးရဂျာကာလာတည်ထံတော်ပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးအမှတ်စဉ်26မြန်ဆောင်2024ကိုဇူလိုင်16ရက်မနက်09:00မှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီဥက္ကဋ္ဌပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တန်ကစကိုင်းမန္တလေးမကွေးကဒေသအချို့မှာလည်းအေယဝရီမြစ်ရေမြင့်တက်လာတာကြောင့်လူနေအိမ်တွေစိုက်ခင်းတွေရေမြုပ်ပျက်စီးခဲ့ကြရပါကြောင်းအရေးပေါ်လူသားစာနာကူညီထောက်ပံ့မှုတွေလည်းအချိန်နဲ့တပြေးညီပေးအပ်နိုင်ဖို့လိုအပ်မှာဖြစ်ပါကြောင်းကောက်ခံနေကြတဲ့အခွင့်အကောက်တွေကိုလည်းတော်လှန်ရေးအတွက်အဓိကလိုအပ်ချက်တွေကိုထိထိမိမိဖြည့်ဆည်းနိုင်ကြဖို့ဝိုင်းဝန်းကြိုးပမ်းကြရမှာဖြစ်ပါကြောင်းမြို့နယ်တာဝန်ရှိသူတွေလည်းဒါကိုကောင်းစွာနားလည်နိုင်ဖို့လိုအပ်တဲ့အတွက်ကော်မတီဝင်တွေအတွင်းရေးမှုအဖွဲ့တွေအနေနဲ့ကောင်းစွာလမ်းညွှန်မှုတွေပြုပေးဖို့တိုက်တွန်းလိုပါကြောင်းအချင်းချင်းအကြောင်းမှာပူပေါင်းဆောင်ရွက်မှုတွေကိုတိုးမြင့်လှုံ့ဆော်ကြဖို့နဲ့အခွန်ကောက်ခံမှုတွေမှာတဆုတဖွဲ့တဦးတယောက်ရဲ့အကျိုးဖြစ်ထွန်းစေမှုကိုဦးတည်ရာမျိုးမလုပ်ကြဘဲအဓိကသုံးဆွဲရမယ့်ကဏ္ဍတွေမှာပြည့်ပြည့်ဝဝအသုံးချနိုင်ဖို့နဲ့မျှဝေသုံးဆွဲနိုင်ဖို့ကိုလှုံ့ဆော်ကြစေလိုပါကြောင်းဆွေးနွေးခဲ့ကြပါတယ်ဆလပီတယောက်လာကြတဲ့ဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်များမှ25မြန်ဆောင်2024မှာချမှတ်ထားတဲ့ဆုံးဖြတ်ချက်ရှေ့လုပ်ငန်းစဉ်များနဲ့ပတ်သက်တဲ့ပြည်စီမှုအခြေအနေများနဲ့ဆက်လက်ဆောင်ရွက်ရန်ကြမ်းရှိနေတဲ့လုပ်ငန်းစဉ်များကိုချပြရှင်းလင်းပြီးတယောက်လာတဲ့တာဝန်ရှိသူများမှအကြေတဝဲဆွေးနွေးခဲ့ကြပါတယ်အဆိုပါစည်းဝေးကိုပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တန်းဦးဆောင်ကပြည်ထောင်စုဝန်ကြီးများဒုတိယဝန်ကြီးများအမြဲတမ်းအတွင်းဝင်များတွဲဘက်အတွင်းဝင်များနဲ့ဌာနဆိုင်ရာများမှတာဝန်ရှိသူများတက်ရောက်ခဲ့ကြပါသည်တပိတင်ဆက်ပေးမှာကတော့ KPICT က89နှစ်မြောက်အာဇာနည်နေ့အခမ်းအနားသို့သဝင်လွှာပေးပို့ခဲ့တဲ့တဲ့မှာကချင် Political Interim Coordination Team KPICT ကဒီနေ့ကြာရောက်တဲ့89နှစ်မြောက်အာဇာနည်နေ့အခမ်းအနားသို့သဝင်လွှာပေးပို့ခဲ့ပါတယ်။သဝင်လွှာထဲမှာ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာနိုင်ငံတော်အာဏာကိုအတ္တမသိမ်းယူကပြည်သူလူထုတရက်လုံးအားလက်နက်အားကိုဖြင့်ညှဉ်းပန်းနှိပ်စက်နေပြီးဆက်အာဏာရှင်စနစ်ပြန်လည်အသက်သွင်းရန်ကြိုးပမ်းနေသောအကြမ်းဖက်စစ်ကောင်စီကိုစန့်ကျင်တွန်းလှန်တော်လှန်ကနိုင်ငံ내လူမျိုးအတွက်မိမိအသက်ကိုပင်ပဓာနမထားဘဲနှွေးဦးတော်လှန်ရေးမှာပါဝင်ရင်းအသက်ပေးဆက်သွားကြတဲ့အာဇာနည်သူရဲကောင်းများကိုအလေးမြတ်ဂုဏ်ပြုအပ်တယ်လို့ဖော်ပြထားပါတယ်
ဆက်လက်ပြီးတော့ရေဦးမြို့မှာအကြံဖတ်စစ်ကောင်စီတပ်သားတွေတပ်ဆွဲထားတဲ့နေရာကိုရော့ကတ်တွေနဲ့တိုက်ခိုက်ခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းရေဦးမြို့တိုင်းရင်းစေယုံမှာတပ်ဆွဲထားတဲ့အကြံဖတ်စစ်ကောင်စီတပ်သားတွေကိုခုနှစ်ဆက်ခုနှစ်နှစ်မြောက်အာဇာနည်နေ့အထိမ်းအမှတ်အနေနဲ့ဇူလိုင်လ19ရက်နေ့မှာ SPB 14P ရော့ကတ်တွေနဲ့တိုက်ခိုက်ခဲ့တယ်လို့ရွှေဘူခရိုင်တိုင်းရင်းဆက်လေရေဦး PDF မှာဒီကနေ့မှာထုတ်ပြန်လိုက်ပါတယ်။အဝေးပြတုံးတွင်တိုက်ခိုက်မှုကြောင့်အကြံဖတ်စစ်ကောင်စီတပ်သားတွေသေဆုံးထိခိုက်မှုတွေကိုစုံစမ်းနေတယ်လို့ဆိုပါတယ်။ရွှေဘူခရိုင်တိုင်းရင်းဆက်လေအနေနဲ့တော်လိုင်းရေးတွေမဆုံးမရွနဲ့ခွန်အားနဲ့စူးစမ်းနေပြီးပြည်သူတွေကိုအင်အားတစ်ခုဖြစ်စေလိုကြောင်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။ အခုတော့တဆယ်မျိုးမှာအာဇာနည်နဲ့အထိမ်းမှဆွမ်းကပ်အလှူနဲ့တော်လှန်ရေးကာလအတွင်းကြာဆုံးရဲဘော်မိသားစုတွေကိုထောက်ပံ့ငွေပေးအပ်ခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းတဆယ်မျိုးနယ်မှာတင်းနေကြရောက်တဲ့အာဇာနည်နဲ့အထိမ်းမှအဖြစ်နဲ့ဆွမ်းကပ်အလှူနဲ့နှွေဦးတော်လှန်ရေးကာလအတွင်းကြာဆုံးရဲဘော်မိသားစုဝင်တွေကိုထောက်ပံ့ငွေပေးအပ်ခဲ့တဲ့အခမ်းအနားပြုလုပ်ခ
ဒီနေ့ကတော့အာဇာနည်သူရဲ့ကောင်းများကိုယေရှုပြီးတန်ဃာတော်များအားစွမ်းသင်္ကန်းကလှူခြင်းနဲ့ရေဆက်သွင်းချက်အမြဝေရမြတ်ကိုပြုလုပ်ခဲ့ကြပါတယ်။ ဒါပြင်မြို့နယ်အတွင်းရှိနေဦးတော်လိုင်းကာလအတွင်းကြာဆုံးရဲဘော်များရဲ့မိသားစုဝင်များကိုထောက်ပံ့ငွေနဲ့ဥညွတ်ကုန်ပြုလွှာရပေးအပ်ခဲ့တယ်လို့တစဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ထံမှသိရပါတယ်။ အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတော်ဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်မြစ်ပြတ်ချင်းမုံရီလူထုဆန္ဒပြပွဲသတင်းတွေကိုဆွစီတင်ဆက်ပေးသွားပါမယ်။ ညမပင်မျိုးနယ်မှာတပိတ်စစ်ကြောင်းနှစ်ခုပူးပန်းပြီးတော့အကြံဖတ်စစ်တပ်ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအဆုံးသတ်တိုက်ပွဲကိုအာဇာနည်သွေးတွေနဲ့ရေးထိုးကြအာဇာနည်မျိုးသိရုံးမရှိဆိုတဲ့စကားကိုကင်ဆယ်ပြီးအကြံဖတ်စစ်တပ်ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ချီတက်ဆန္ဒပြခဲ့ကြတာပါ။ စကိုင်းမြို့ကကျေးရွာတရွာမှာ89နှစ်မြောက်အာဇာနည်နေ့အကျိုးဟောပြောပွဲအခမ်းအနားကိုအမျိုးသားညွှန်ရေးအစိုးရအမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးဌာနကဇူလိုင်လ16ရက်မှာပြုလုပ်ခဲ့ပါတယ်။အာဇာနည်နေ့အကျိုးအခမ်းအနားမှာစာစီစာကုန်းပြိုင်ပွဲများပြုလုပ်ပေးခြင်း၊အာဇာနည်ကြီးများရဲ့အထောက်ပတ်တင်များအားဖတ်ကြားခြင်း၊အာဇာနည်ကုန်ပြုကြပြများရွတ်ဆိုခြင်းများကိုပြုလုပ်ခဲ့ကြပါတယ်။ အာဇာနည်နေ့အထိမ်းအမှတ်အဖြစ်နဲ့စလင်းကြီးမြို့နယ်မှာချင်းတွင်းမြစ်ကံပေးကျေးရွာများတပိတ်ကဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လှန်လူငယ်တွေကအာဇာနည်ကောင်းဆောင်တွေရဲ့တပ်ပုံတွေကိုကင်ဆွဲပြီးလူထုလှုပ်ဆော်ဆာရွက်များဖြန့်ဝေကလူစီကားသောနေရာတွေမှာပြုလုပ်ခဲ့ကြတာပါ။ ဒါကတော့ဇူလိုင်လ19ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။